ရန်ကုန်မြို့ကပိုင်းဖျားလက်မဘောကတရားချောက်တက်ပိုင်မီနေရာကိုအမျိုးသားညီညွတ်ရေးအစိုးရ ရဲရင်ွေဦးစီမံကိန်းကတော့အချက်အချာကြားတဲ့မီနီယာဖြစ်တဲ့အတွက်တော်လိုင်းကာလအလွန်မှာစီးပွားရေးအဆင့်မြင့်အဆောက်အဦးတွေဟိုတယ်နဲ့ဘစ်စနက်စင်တာစတာတွေကိုဆက်ဆက်ဖော်ဆောင်တော့ဖို့ရည်ရွယ်ထားပြီးတော်လိုင်းပြည်သူတွေအတွက်ွေဦးအလွန်ကာလမှာဖော်ဆောင်ပေးမဲ့အင်အားဝက်နဲ့လည်းဆက်ဆက်တည်ရှိနေတဲ့နေရာဖြစ်ပါရဲ့ရှင် ပကိုးတိုင်းတာယာရီခရိုင်ကျိုးပင်ကောင်မြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးကိုဒေသကာကွယ်ရေးတပ်ဖွဲ့တွေကဇန်နဝါရီလ20ရက်နေ့ညမှာမိုင်းခွဲတိုက်ခိုက်လို့စစ်ကောင်စီတပ်သား3ယောက်အပြင်းထန်ဒဏ်ရာရခဲ့တယ်လို့တာယာရီခရိုင်တရင်3ရှစ်3ယောက်တက်ကနေသိရပါဗျ။စစ်ကောင်စီလုံးမဲ့ရွေးကောက်ပွဲအတွက်လူဦးရေ အဲ့ဒီတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား3ယောက်အပြင်းထန်ဒဏ်ရာရရှိသွားပြီးစေဝါကူတမှုခံယူနေရတယ်လို့ဒီနေ့မနက်ပိုင်းမှာစုံစမ်းသိရှိရတယ်လို့ဆိုပါတယ်။ဖောက်ခွဲတိုက်ခိုက်မှုပြီးတဲ့နောက်မှာစစ်ကောင်စီတပ်သားတွေကတနက်တွေနဲ့ပစ်ခတ်ကမြို့ရဲမှာပိတ်ဆို့ရှာဖွေခဲ့ပေမဲ့ရဲဘော်တွေကထိခိုက်မှုရှိပဲစုခွာနိုင်တယ်လို့သိရပါတယ်။အခုတိုက်ခိုက်မှုဟာစစ်ကောင်စီရဲ့ရွ
ကချင်ပြည်နယ်မြကျင်းနားမြို့နယ်ရှိခလာယာ22တရင်ကိုတပ်ပြောင်းဖို့ပြင်ဆင်နေချိန်မှာဇန်နဝါရီလ27ရက်နေ့ဒီနေ့မနေ့6နာရီလောက်ကအမြင့်မတိလက်နက်ကိုင်အဖွဲ့ကလက်နက်ကြီး40မမဆယ်လုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဒေသခံစည်းကမ်းတီးရပါတယ်။တပ်ပြောင်းဖို့ပြင်ဆင်နေချိန်အမြင့်မတိအဖွဲ့စီကလေးဆယ်မမလက်နက်ကြီးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရတဲ့တပ်တွင်းထိခိုက်
Myanmar sign garego, sit a got dinin jet, peso, sisini, lo, didagani, zigani, diavarishan. Sakaina gada munima, January la sashi and igani, nase yeniti, muda jiva nane, a lejon, pintown, lejon jiva, pintown, lejiva jama, pintown le. Sakaina gata munima, January la sashi and igani, nase yeniti, muda jiva nane, a lejon, pintown, lejiva jama, sikonsi, depuri ne, pidugaway, depuri ja, depuri, pintanibi, a lejon jiva ga ne in along azilago, sikonsi, dadariga, misho piasi gejane, pidu leugo le pita biro, milane, a teco, a laundrigo, tebi, misho gerelu, katapaka paka piovare. A ye yet we got type where Piwagere, Muda Yuanagobe, Tile in it, don't jane, bon jabby. Ye hay in it, Lenna Kayani, Louis Ari, Tabi la Chadware, look, Kada Paka Pat Dawin Kang up Yobare. Now song jane lia, bon jere, jane maro, Muda Yua, Taigon Yakwete, Jaya Pagwekebi. Ne, Mabia Milan Dago, Wigani, Miniaga. Jayani Bidure, Belo Yago, Trabi, Denshaw Nia Jane. Aimalang Langjan Dare Sura Guru Matia de Jang Tida Kenny Sigani Tiaware. Taiwai Dream Mabidu Gagwe, Depwe Wind Uja Songebi, Kona Udea Yashigere Lutiaware. Sigansi Depwe Winnie Bagaro, Tada Mia Biane, Yashi Relate Somu Shibi, Ye Dra Dija Guru Matia de Bulu Piaware. Muda Yuapago, Longere Neya Krega, Le Jangani, Bonje Taikai Nigebi, Bidu Kona Ute Songbi, Mia Bia de Yashiga, Ne Mia Bia Le Piasigeva Direction. January la Nasatia ni Dine Manet and I Laga, Kiyambine Giant Seji Muneshi, DKBA Checha Tescan Takugo, Sigonsiga, Dile in it, Bondolong J. Cha Lajang, DKBA Dawin Shu to Uga Biosuare, Bonje Rajang, DKBA Checha Tescangaro, Sao Ondui, Milang Jima Piasiswa Jang Tiaware, Lay in Lion Bonje Medrengo, DKBA Paka Joyashi Tarajang, DKBA Tapwe Winnie and in it. Baking Yago, Piang Shui Gejabi, Majagi Mabe, Taili Yinga, Layao, Bongjera, Pijang, DKB Dangwen Shidu Duga, Dibu Bio Javare, Bongja Bagwera Jang, DKB Bama Yemang Uti Idea Yagejangle, Dishiavare.
Kini bine bolakem mune, nampe jiwa ani, mes long tangong boma, kaima taswetare sikausi deskango, kini bumam tapariga, generala nasayani managa taikai thing by libare, kini commando, KA, KNDF B15, KNDF B16, KNDF B9, Lygo BDF, DMO BDF to Pubanga, taikai thing by Nangera Pibi, Singauzi Tada Ngau Tisonga, Lana KNU, Tengse Yamirelo, KNDF Ka, General Nasatayani, Diganidrin Topia Mare, Meslong Towns Kangongo, Chimon thing by Nangabi, Tisoni, Sigauzi Tada Ngau Ye, Yok Long Rene Du, Chausen Mama Saint Biao Nale, Abiji Dalet, Sare Lana KNU, Mine Gizanu being a child don't sound ego, Tengse Yashirelo, Popia Tabare. Mes Long Towns Kangongo, Thing by Niji Male, Tapa Male, KA, KNDF B21, KNDF B10, Bolake PDF to Pubanga, Bolake Mu Mashire, Sikansi, Taye, Chico Scan, Chogo, Muyao Taikai Kebi, Kayani Tapuri, Tizondia, Tikai Mumashibe, Sokwa Nine Lu Suvare, Mes Long Towns Kang, Thing Taiwai Drain, Sikansi, Daka, Taili, and Dazine, Tongjain, Dain Dain, Layout, Piku, Beke the Lu. Polakemu achieve size sita kale, lena jirine, samatan, atombuga, piku, bigera down. Kini demuro, giga, yebo, uja, songere, lo, tobi and jama, popia tawaration. Kibine, pia, tonsu, mune, piamatain jiwa, osu, jinchang jiwa, mashie, DKBA, donna, anauche, a manne, siko gay, nibua, mu, Bomuji saw a one yen ni ingo, general and nasatian it, nyatanai, winjama, Sigansi, daka, jet fighter, tili, and tongsine, bonje, dake kevare, Lejang moje, dake mujang, aludma, danya, dakune, DKB, Bomuji, and ni ing chan, windre, a sound along bujap, jessi dagevare, kayen dina, lana kai, a poet to wear pite, democracy, jobu, kayen demro, DKB, a poya, danya, long, a pika, yessay, sajo. NCA ma bawe lame ye totare a poipi, Sigansi dene, a mere letre kuni daikai bene a poipi paration. Nuu dole, amimo, nguya diga kuni, bamboo bene, glitter donate a poia, through a YouTube channel, ma video layout dembebo, dole, e azurego, generala, sagoyanima, a jambu pay call like barri. Tolay apari anine YouTube channel Tommy Sagani video dene mesa. Subscriber Miaji Shibida Kledu donate channel ma video re la demone video re ma panditare apwe amine. Panidu amire tebe ma pibi. Edi video ga yadamia wingwe re gongongo. Piantra bi pasan bian bubi ma piadelo. Through ye lumukuye samyanama yita popya tawari. Kledu donate apwe ye weekly channel. Subscriber bang tongdain lidang jo ti yashi tabi. A chai yawni weekly 4mm channel relay shidire apien application ni anine let sound tabi ka amwe ne siduri application relay twat shi tha bare click to donate ye 2022 khune yangwe sien nwe aya singapore dollar 1.19 million myanmar ngwe jet anine 3,400 jaw ne american dollar 5,000 jaw yashi ke bare shin တနင်္သာရီတိုင်းဘိမျိုးမှာနှစ်စဉ်နှစ်တိုင်းတရုတ်ရိုးရာနှစ်တကူမတိုင်မီကျင်းပါလေရှိတဲ့တရုတ်ညစေးပွဲကိုစစ်ကောင်စီဘက်ကလုံခြုံရေးမပေးနိုင်တာကြောင့်ရန်နာခံလိုက်တဲ့အပေါ်ဒေသခံတွေကဝေဖန်နေကြပါတယ်။တနင်္သာရီတိုင်းထဲမှာရှိတဲ့မြို့တွေထဲမှာဘိမျိုးဟာတရုတ်လူမျိုးအများဆုံးနေထိုင်တဲ့မြို့ဖြစ်ပြီးတရုတ်ရိုးရာနှစ်တကူညစေးပွဲကိုလုံခြုံရေးအကြောင်းပြချက်နဲ့ရန်နာခိုင်းတဲ
ချင်းချောက်တာကိုလည်းတွေ့ရတယ်လို့မြို့ခံတူကပြောပါရယ်တရုတ်ညာစီနေမှာဈေးတွေကရောင်းဖို့ပစ္စည်းတွေဝယ်ထားကြပေမဲ့မရောင်းရတော့အောက်ဈေးနဲ့ဆိုင်တွေကိုပြန်သွင်းရပြီးဈေးတွေမှာအရှုံးပေါ်ရတယ်လို့ဆိုပါရယ်တနင်္လာနေ့တိုင်းတဲ့ကမြို့နယ်တွေထဲမှာစစ်ကောင်စီတပ်နဲ့ဒေသတွင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကြား တိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုတွေများလာကြောင်းလူဝင်အားနေပါလာလို့အခုလိုပွဲတော်တွေမှာလုံခြုံရေးမဆောင်ရွက်ပေးနိုင်တာလို့ဒေသခံတချို့ကသုံးသပ်ပြောဆိုပါတယ်ရှင်မြန်မာနိုင်ငံမှာအာနာသိန်းနှစ်နှစ်နေပါကြာစစ်ကောင်စီတပ်တွေအကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုတွေကြောင့်နိုင်ငံတော်အပြစ်မဲ့ကြာဆုံးပြည်သူပေါင်း2000ခန့်ရာ96ချောင်ရောက်နေဖမ်းဆီးထိန်းသိမ်းခံရရသူပေ
20ရက်နေ့အထိ ABP ကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမေရိကန်ကြာဆုံးသူတွေကဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်
ရွှေဦးတော်လိုင်းကလာတွင်ဒီနေ့ထိ3,000နောက်600တဆက်900လက်ရှိချုံနောက်ခံရရဆဲဖြစ်ပြီးအဲ့ဒီတွေကနှစ်ထောင်တရာ၅၅ရောက်ကတော့ထောင်ဒဏ်ချမှတ်ခံရရပါတယ်တော်လိုင်းနဲ့ဆက်ဆက်ပြီးတည်တဲ့ချမှတ်ခံရရကအကျဉ်းနောက်နေတဲ့ထိန်းသိမ်းခံရသူအရေအတွက်ကတော့အယောက်တရာရှိနေပြီးမျက်ကွယ်တည်တဲ့ချမှတ်ခံရသူ၄၂ယောက်ပါဝင်တရာ၂၁ယောက်ကတော့မျက်ကွယ်ပြည်တဲ့ချမှတ်ခံထားရတာကြောင့် တည်တံချမှတ်ခံရသူစုစုပေါင်း161ယောက်ရှိလာခဲ့ပြီဖြစ်ပါတယ်လက်တလောအချိန်ထိအာမခံတဲ့လွတ်မြောက်သူ21ယောက်ရှိပြီးပြည်လည်လွတ်မြောက်လာသူဦးရေကတော့3,900ယောက်ရှိတယ်လို့ဆိုပါတယ်ရှင်ကရင်ပြည်နယ်ကြာရင်စိတ်ကြီးမြို့နယ်ဖျားသုံးစုမြို့နယ်ခွဲရှိဒီမိုကရေစီအကျိုးပြုကရင်တပ်မတော် ဘုံတန်ကြောင့်ဒီကေဘီတပ်သား2ဦးဒဏ်ရာရပြီးဗျူဟာမှုဘိုဝင်ဝဲရဲ့နေအိမ်လည်းထိခိုက်ပျက်စီးသွားပါတယ်။လေကြောင်းတိုက်ခိုက်မဲ့သတင်းရထားလို့ဒီကေဘီတာဝန်ရှိသူတွေနဲ့တပ်သားတွေကတော့ဘေးလွတ်ကင်းရမှာအချိန်မီပြောင်းရွှေ့တိမ်းရှောင်နိုင်ခဲ့ပြီးဒီကေဘီကမောင်းသမားနှစ်ယောက်သာထိခိုက်ခဲ့တယ်လို့ဒီကေဘီတာဝန်ရှိသူကပြောပါတယ်။ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA နှစ်ထောင်ဆန်းခုနှစ်အောက်တိုဘာလ15ရက်နေ့မှာတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစေးသဘောတူစာချုပ် NCA မှာပါဝင်လက်မှတ်ထိုးထားတဲ့အဖွဲ့ဖြစ်သလိုအာဏာသိမ်းပြီးနောက်မှာလဲစစ်ကောင်ဆောင်နဲ့နေပြည်တော်မှာဖိတ်ခေါ်တိုင်းသွားရောက်တွေ့ဆုံနေတဲ့အဖွဲ့ဖြစ်ပါတယ်။ဒါပေမဲ့အောက်ခြေ ထိုင်းနဲ့မြန်မာရှင်ရင်းဆက်ဆက်ဆံရေးနဲ့မိတ်ဖက်ဆက်ဆံရေးကိုပုံမကောင်းမွန်စေထောက်ရရက်တီဆောင်ရွက်သွားမှာဖြစ်ပြီးထိုင်းတပ်မတော်နဲ့မြန်မာတပ်မတော်တို့ထောက်ရမိတ်ဆွေကောင်းဖြင့်ဆက်လက်တည်ရှိနေစေရေးကြိုးပမ်းဆောင်ရွက်သွားမယ်လို့ထိုင်းဘင်းတပ်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်ကြီးချလန်ဖွန်ဆရီဆဝက်ကပြောပါရယ် ရခိုင်ပြည်နယ်တန်တွဲမြို့ငပလီကန်းကျေပရစ်စတင်မမေရီစော့တ်မှာဇန်နဝါရီလ20ရက်နေ့ကကျင်းပတဲ့ရှစ်ကြိမ်မြောက်မြန်မာထိုင်းတပ်မတော်နှစ်ရဲကြားအဆင့်မြင့်အရာရှိကြီးများအစည်းအဝေးမှာထိုင်းစစ်ဦးစီးချုပ်ကပြောကြားလိုက်တာလို့စစ်ကောင်စီကသတင်းထုတ်ပြန်ပါရယ်ပြီးခဲ့တဲ့နှစ်နှစ်တာကာလအတွင်း COVID-19ရောဂါကြောင့်ပူးတဲ့အစည်းအဝေးတွေကျင်းပနိုင်ခဲ့ခြင်းမရှိပေမဲ့မြန်မာတပ်မတော်နဲ့ပူးပေါင်းဆောင်ရွက်ရေးကဏ္ဍတွေကိုမိမိအနေနဲ့အမြဲဦးစားပေးဆောင်ရွက်နေကြောင်း COVID-19ရောဂါဖြစ်ပေါ်နေချိန်မှာလဲဆေးဘက်ဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေဆောင်ရွက်နိုင်ခဲ့တယ်လို့ထိုင်းစစ်ကောင်ဆောင်ကပြောပါရယ်အခုအစည်းအဝေးကနေတက်မတော်နှစ်ရက်အကြာပူးပေါင်းဆောင်ရွက်နိုင်မဲ့လမ်းကြောင်းနဲ့နီးလန့်တွေကိုချမှတ်နိုင်မဲ့အပြင်နေဆက်ဒေသရှိတပ်ဖွဲ့တွေအနေနဲ့လဲချမှတ်ထားတဲ့လမ်းကြောင်းနေတိုင်းပူးပေါင်းဆောင်ရွက်မှုတွေဆက်လက်ဆောင်ရွက်နိုင်မှာဖြစ်
င်းစစ်တပ်အကြီးအကဲကပြောပါရယ်မြမစစ်ကောင်းဆောင်မင်းအောင်လိုင်ကလည်းမိမိတို့နှစ်နိုင်ငံဟာအိနီးချင်းနိုင်ငံတွေဖြစ်တာနဲ့အညီခိုင်မာပြီးချစ်ခင်ရင်းနှီးတဲ့ဆက်ဆံရေးကိုရှေးရခင်ကပင်တည်ဆောက်ထားပြီးဖြစ်ကြောင်းအခုအစည်းအဝေးကနေတက်မတော်နှစ်ရက်ကြာယုံကြည်မှုအပြန်အလှန်နားလည်မှုနဲ့ချစ်ကြည်ရင်းနှီးမှုတို့ကိုပိုမိုတိုးတက်ကောင်းမွန်လာစေဖို့တည်ဆောက်နိုင်မယ်လို့ယုံကြည်ပါကြောင်းစစ်ကောင်းဆောင်ကပြောကြားပါရယ်မြန်မာတိုင်းတက်မတော်နှစ်ရက်ကြာအဆင့်မြင့်အရာရှိကြီးများအစည်းအဝေးမှာတော့နှစ်နိုင်ငံတက်မတော်နှစ်ရက်အကြာချစ်ကြည်ရင်းနှီးမှုဆိုင်ရာကိစ္စရပ်တွေနှစ်နိုင်ငံနယ်စပ်ဒေသမှပြည်သူလူထုတွေငြိမ်းချမ်းတည်ငြိမ်ရေးတဘာဝဘေးအန္တရာယ်ကြိုတင်ကာကွယ်တားဆီးရေးမူရည်စေဝါတိုက်ဖျက်ရေးနဲ့ကာကွယ်တားဆီးဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးခဲ့ကြပြီးသဘောတူညီချက်တွေကိုအတည်ပြုလက်မှတ်ရေးထိုးခဲ့ကြတယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်စစ်ကောင်စီကလက်ရှိကာလမှာပြည်ရင်းပြည်ပဖီအားတွေနိုင်ငံအရေးအခက်အခဲအကျက်တဲတွေစီးပွားရေးပိတ်ဆို့မှုတွေကိုမကြုံစဘူးကြုံတွေ့နေရပြီးခိုကိုရမယ့်အနေအထားနဲ့တဖြည်းဖြည်းနီးကပ်နေတဲ့အတွက်အိနီချင်းနိုင်ငံစစ်ကောင်ဆောင်ကိုအာကိုတကြီးတွေ့ဆုံတာဖြစ်တယ်လို့ထိုင်းပြည်တပ်မတော်ကာကွယ်ရေးဦးစီးချုပ်နဲ့မြန်မာစစ်ကောင်ဆောင်မင်းအောင်လှိုင်တို့တွေ့ဆုံတဲ့အပေါ်ကရင်အမျိုးသားစီယုံ KNU ပြောခွင့်ဆိုဝေးရှိသူဘရိုစော့တိုနီကသုံးသပ်ပြောဆိုထားပါတယ်ရှင်ကချင်ပြည်နယ်တွင်းစစ်ကောင်စီစစ်ဆေးရေးဂိတ်တွေဟာအရင်ကထက်တရားမဝင်ငွေကြေးကောက်ခံမှုတွေပုံမပြုတ်လုလာပြီးချိန်ချောက်မှုတွေပြုတ်လုနေကြောင်းသိရပါဗျ။စစ်အာဏာသိမ်းပြီးနောက်ပိုင်းကချင်ပြည်နယ်အတွင်းကစစ်ဆေးရေးဂိတ်တွေမှာရဲစစ်တပ်အပါအဝင်အခြားအဖွဲ့အစည်းတွေကိုလည်းတရားမဝင်ငွေကြေးပေးဆောင်နေရကြောင်းမော်တော်ယာဉ်မောင်းနှင်သူတွေစီကနေသိရပါဗျ။ကချင်နယ်စကိုင်းအဆက်ကနန့်စီအောင်ဂိတ်မှာအရင်ကမရှိတဲ့အဖွဲ့တွေပါတွေ့ရပြီးရဲစစ်တပ်ရင်ထိန်အပါအဝင်တယန်ဇာတအဖွဲ့မူရဲအဖွဲ့တစ်တော်အဖွဲ့လ
Luemu Jija Apoiri ne Pamem Dire Apoiri ba Tat Duraga Ka Aji Debo Mudibi Takeko Tatangani Tatangja Pia Jang Modom Ye Mountain Dud Uga Pyovare Bala Midin Dran Naga Subangai Masoin Lysim Biale Mwe Beyabi Lysim Shia Gariso Gato Gelaido Sobi Mwepo Downjang Ajinga Gaiji Natang Dong Laube Jabime Akun Nau Bai Hobe Dibi Ne Tatangjo Jajang Mijina Chipui Mountain Du Ye Mount Uga Pyovare Waimo Mune Gani, Gambai de Doya, Land Shaka Sisi Kedrigo, Bidu sit the Puerriga, Punlit Tara Pippi, the Cho Keji Rema, Sigonsi, Dene, Bubang Sisi, Muiji Kaukanari, Bilo Nirawa. Sianamademi Galaga, Waimo Mune Gani, Gambai de Doya, Land Shaka Sisi Kedrigo, Bidu sit the Puerriga, Punlit Tara Pippi, the Cho Keji Remaro, Sigonsi, Dene, Bubang Sisi, Muiji Kaukanari, Bilo Nirawa. Sanabademi Galaga, Waimo, Gamai D, Lendeshama, Washang Jaywa, Tess, Subang Gaine, Sidong Gain Nakuda Shibi, Natana Sadi, Audua Laga Sademi, Waimo Ne, Gamai D, Jama, Washang Gate, Buendang Gate, Inwan Dang Gate, Ngochong Gate, Sare, Gateway, Punle Tabi, Acha Jaywa, Win, Tredni Yari Male, Bidu Sisi, Gange Lili, Punleka, Modoje Mauni, Sigani, Wiji Gaukani Rapibaration. Momine Yimune, Lamai Muke, and Ingamo Jiwarego, General Lana say any mass, the gouncy, a meow dega, Lenaji, Pika Kere Dre. Did I get mute me to Uji Timan, then Yashigere look, did I can rene, Lumukeze, a poriga divivigo, Biobare? Every name and a buying out Lamai Muke, a chase, I sit gouncy, a met don at the circle, a meow dega. Jumbo be pian lare, sit gouncy, depo in Chaugo. Morgany Jiwa Tima, ye piao jat, depoega, japiat, dike kerawa. Eddie Japia Daikai Muma, Sigonsi, Depoe, Nau de Sombino, Sigonsi, Amyau Dagani, Lenaji, Seja, Tamine, Yandan, Bika Kebari, Sigonsi, Amyau Daga, Bika like that, Lenaji Jiha, Ganin Gamo Jiwa, doing Jaya Bagwe Girajan, at that house area, and you'll meet U Lenaji Jiza Timan, Daya Shigira Pibari, Lenaji Jiza Timan, Daya Shigira, and you'll meet U Lumugeze, a Pueriga. Lamai say on to Bosang Tarelu di Yavare. Sikonsi a met doa de Sako, a meow da dare, Japia, Daikai Kangayare, Pisemaro. Sikonsi dewe ngao de somi, the net don't let things say ya mirelu, Jibiaja de Pega Tobian Tavaration. Yakinda do ee ye, Dudia si uzi joke, Dauda new tone, and you jiga down in Shidurine, say loga dare, twisone. Yama Dola in a Siloga Damia can get an online twist on Wego. Sigonsi, Baga, Wendy, daughter the kind co with me, day out dead, voices in Duga Tope Gabari. Disuni Wego, Siloga Damia da Demaga, say Bawindazo, Midumaso, day out Nanjang, Paycor, Tara Pippi. Sigonsi can attire Lugabian Wendy, daughter the kind co in Lare Dread, day out Duriga, says so Gajabi. Voices in Duriga or Lemakame, Tope, like Delo, appear less sooner as Gabio Kama, Bioso Nijaraba. New dollar in ma, sell a type of winning jar at Siloga Darigo, Tauda New Duanga, 2 years salinita, dollar in a tree journey. Seco are in a genuine go, beat it online sunny bago. January Lana say any nil and an eye, my bulo care up, pibi, TVV in a letter yak variation. Tangatamaga, Mendley Sierra, Nabapite, a shin sani mane, a shin asara ruha. Anade Sikonsi, Depo Winnie, yet Pansy, Kayajing Asabi, Leshi Chainti, Peniago Pusong, Kanayare Sura, Matia de Betri, Sana, Bianirelu, Tangatamaga, Mendeliga, Tobia Mare, Sierra Naba, Mendeli Muma, Anade Sikonsi, Dedri, Pansy, Kayara Pibare, Ashin Sanimaha, Bigger and Natana Sanakone, February La Goyen Niga Pibi, Ashin Asaragaro, Akunit, January La Tongyen Niga, Adidi, Pansy, Kayara Pibare, Pansy Kaya Jenoga, Jemai, Gamunga, Daya and Adia, Gessin, the Ripipi, Sierra Nabama, and the Zondia Pike, Medea Pansy Gate, a Jemba Sidae, Dawina Piedelule, Tangatamaga, Mandliga, Topian Tabare, Usani Mane, Ua Sararu Naba, Tamba Yau, then Majadiro, Uzino Tangatamaga, Nabaslo yet the Aniego, a two sewing Lulu, a Kulo, Topian Yara, Lu, Tangatamaga, Usam Sierra, the Baga, May Mare. Sierra Nabaya, the rain is a nap, young nirapo, Mitazu, Nigale, so ye, Puba Niraja. This in the rain, Mimia Nijare, look the avaration. Tining a meg long second sheet, Lanza de Saint, Demo Pagwe Mujang. This on the jarry, Mima, look the Macone would dread at the Amagan Ninaji, Penguin, Adan, Conadanger, Mitazu, return, be a kerelo. Tiny my yita tavare.
တေဆုံးသွားတဲ့အလုသမားတွေနဲ့ထိခိုက်ဒဏ်ရာရသူတွေရဲ့မိသားစုဝင်တွေကိုထိုင်းနိုင်ငံရဲ့အလုသမားဝန်ကြီးဌာနအကြံပေးပုဂ္ဂိုလ်နဲ့တာဝန်ရှိသူတွေကဇန်နဝါရီလ19ရက်နေ့မှာထိုင်းနိုင်ငံစမော့ဆောင်ခန်းခရိုင်ဘတ်စမော့ဖုံးတော်ကြီးကျောင်းမှာရှော်ဂျင်းဝေပေးအပ်ခဲ့တယ်လို့ထိုင်းတရေတွေကဆိုပါတယ်။လောင်စာစီတင်သိမ်းမှာထိုင်းနိုင်ငံစမော့ဆောင်ခန်းခရိုင်မဲကလောင်မြစ်ပေါ်
မြန်မာ၄ဦးထံရရှိခဲ့တာဖြစ်ပါတယ်။တေဆုံးသူတွေအတွက်အတုပအသုံးစရိတ်အနေနဲ့တဦးကိုဘတ်5000စီနဲ့ပင်စင်နှစ်နာကျေးတဦးဘတ်3000မှ9000ထိထောက်ပံ့ပြီးလူမှုဖူလုံရေးနဲ့အသက်ဆုံးရှုံးမှုတို့အတွက်တဦးကို9,952ဘတ်ရရှိတာဖြစ်ပါတယ်။တည်ဆုံးသွားတဲ့မြန်မာအလုံသမားတဦးစီအတွက်စုစုပေါင်းဘတ် 8,200 ကျော်မြန်မာငွေအဖြစ်ကျပ်3,900နီးပါးမိသားစုဝင်တွေထံရော့ကျင်းငွေပေးအပ်ခဲ့တာဖြစ်ပါတယ်။ဒဏ်ရာရှိသူတွေအတွက်စေကူသမှုခံယူနေချိန်လစာရွက်80ရာခိုင်နှုန်းကိုတစ်နှစ်တိတိခံစားခွင့်ပြုထားပြီးကိုလက်အင်အားဆုံးရှုံးသူတွေအတွက်နှစ်နာကျေးကိုတော့လက်ရှိလုံအားကားရဲ့စနစ်စာကိုပေးမယ်လို့အလုံသမားဝန်ကြီးဌာနတာဝန်ရှိသူရဲ့ပြောကြားချက်ရသိရပါတယ်ရှင်။ရွေးကောက်ပွဲရလဒ်တွေကိုအကြောင်းပြပြီးစစ်အာဏာသိမ်းခဲ့တာအခုလာမယ့် 2023 ဖေဖော်ဝါရီလ1ရက်နေ့ဆိုရင်နှစ်နှစ်ပြည့်ပြီဖြစ်ပါတယ်2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာဒုတိယသမ္မတဦးမြင့်စွေကယာယီသမ္မတအဖြစ်တာဝန်ယူပြီးအရေးပေါ်ကာလတစ်နှစ်ကြာကြာကတမတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုအာဏာလွှဲပြောင်းပေးခဲ့တာဖြစ်ပါတယ်အခုလာမယ့်ဖေဖော်ဝါရီလ1ရက်နေ့ဆိုရင်အာဏာသိမ်းတာနှစ်နှစ်ပြည့်ပြီဖြစ်ပြီးအဲ့ဒီနေ့မှာပဲကာလုံလို့ခေါ်တဲ့အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးလုပ်မှာဖြစ်ကအဲ့ဒီမှာစစ်ကောင်စီတပ်တန်းတိုးမတိုးဆုံးဖြတ်မယ်ထင်ကြောင်းစစ်ကောင်စီနဲ့နေဆက်သူတဦးကပြောပါရတယ်။အဲ့ဒီအစည်းအဝေးပြီးရင်တချို့ဝန်ကြီးတွေတိုင်းဒေသနဲ့ပြည်နယ်ဝန်ကြီးချုပ်တွေအပြောင်းလဲရှိနိုင်တယ်လို့လည်းသတင်းတွေထွက်နေပြီးဘယ်သူတွေကိုဖြုတ်ပြီးဘယ်သူတွေနဲ့ပြန်အစားထုတ်မယ်ဆိုတာတော့မသိသေးကြောင်းသူကပြောပါရတယ်။ဖွဲ့စည်းပုံအခြေခံဥပဒေရဲ့အရေးပေါ်ကာလဆိုင်ရာပြဋ္ဌာန်းချက်တွေအရအမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအနေနဲ့အရေးပေါ်ကာလကိုတစ်ကြိမ်လျှင်6လအထိနှစ်ကြိမ်တိုးမြင့်ပေးနိုင်ကြောင်းပြဋ္ဌာန်းထားပါတယ်ရှင်ရန်ကုန်တိုင်းကမာရွတ်မြို့နယ်ဆယ်ရက်ကွယ်ဦးဝီဇာရာလမ်းနဲ့ရွှေလီလမ်းတောင်ရှိအမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုဗဟိုဌာနရခိုင် NRPC ရုံးဟောင်းကိုဇန်နဝါရီလ20ရက်နေ့လယ်တနာရီခွဲကဘုံနှစ်ကြိမ်အပြစ်ခံရပါတယ်။နေ့လယ်တနာရီခွဲကရင်းနှီးပေါ်ကနေ NRPC ရုံးဟောင်းကိုလက်ပစ်ဘုံနဲ့နှစ်ကြိမ်ပြစ်ခတ်ရာကတလုံးဟာရုံးမှရက်ထားတဲ့ရင်းနှီးအနီးနားမှာကြားရောက်ပောက်ကွဲခဲ့ပြီးတလုံးမှမပောက်ကွဲသေးဘူးလို့အုပ်ချုပ်ရေးနဲ့နှိဆက်သူတဦးကပြောပါတယ်။ဘုံပေါက်ပြီးတဲ့နောက်စစ်ကောင်စီတပ်ကကားတွေနဲ့ရောက်လာပြီး NRPC ရုံးရဲ့အနီးတစ်ဝိုက်ကိုပိတ်ထားပြီးစစ်ဆေးခဲ့တဲ့အပြင်မြေနီကုန်းနဲ့စမ်းကြောင်းစတဲ့နေရာတွေမှာလည်းစစ်ဆေးခဲ့တယ်လို့ရက်ကွက်နေသူတဦးကပြောပါရရှင်။ရခိုင်ပြည်နယ်တန်တွဲမြို့နယ်ငပလီဂျက်စမင်ဟိုတယ်ကနေဇန်နဝါရီလ20ရက်နေ့9နာရီအချိန်လောက်ကပြစ်ပေါက်ခဲ့တဲ့မီရှူမီပန်းအတန်တွေကြောင့်စိုးရိမ်ထိတ်လန့်ကြရတယ်လို့ဒေသခံတွေကပြောပါရတယ်။ရခိုင်ပြည်နယ်မှာရောက်နေတဲ့ထိုင်းစစ်ဦးစီးချုပ်နဲ့အဖွဲ့ကိုမြမစစ်ကောင်းဆောင်ကဂုံပြူညစာစားပွဲနဲ့ဧည့်ခံပြီးနောက်မီရှူမီပန်းပြစ်ပေါက်တံတွေကိုတန်တွဲမြို့ပေါ်နေသူတွေအများစုမကြားရပေမဲ့ငပလီအနီးနားကကြေးရွာတော်တော်များများကကြားခဲ့ရတာပါလမ်းပေါ်ထွက်ကြည့်ရှုပေမဲ့ဘာမှမတွေ့ရပဲတခြားနီးစပ်ရာမိတ်ဆွေတွေစီဖုံးဆက်စုံစမ်းခဲ့ရတယ်လို့တန်တွဲမြို့ခံတဦးကပြောပါရယ်ငပလီမှာရောက်ရှိနေတဲ့ထိုင်းပြည်တပ်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်ကြီးချလန်ဖွန်စရီဆရတ်ဦးဆောင်တဲ့အဖွဲ့ကိုမြန်မာစစ်ကောင်းဆောင်ကမနေ့ညကငပလီမှာ Jasmine Hotel မှာညစာစားပွဲနဲ့တက်ခင်းအက်ခင်ခဲ့တာဖြစ်ပါတယ်။ရှစ်ချိန်မြောက်မြန်မာထိုင်းတပ်မတော်၂ရက်ကြာအစစ်မြင့်အရာရှိအစည်းအဝေးကိုမြန်မာနိုင်ငံကအင်ရှင်ဖြစ်၃ရက်ကြာလက်ခံကျင်းပခဲ့ပြီးအစည်းအဝေးအောင်မြင်ခြင်းအထိမ်းအမှတ်ဖြစ်ညစာစားပွဲပြီးမီရှူမီပန်းအနေနဲ့ဂုံပြူပစ်ပေါက်ခဲ့တာလို့စစ်ကောင်စီကသတင်းထုတ်ထားပါတယ်ရှင်။